မယင်ချိန်မှုရိုးရအငွေသက်တွေနဲ့ထုံလွှမ်းနေတဲ့ဗန်ဒလိရွှေမြို့တော်ကြီးကိုရောက်ခဲ့ကျွန်တော်တနုံးရှုပ်ပရိသတ်တွေအတွက်မြမမှုလက်ရာပကြီးပညာကိုပြသဖို့စိတ်ကူးရတဲ့အတွက်မန္တလေးမြို့ရဲ့နမကျော်ပကြီးပညာရှင်ကြီးတွေတဲကတူဖြစ်တဲ့ပကြီးဆရာကြီးရွှေကြည်ထိုးဦးစင်မြင့်စီရောက်ခဲ့ပါတယ်ဘာကူလာသမကခမ်းမဆောင်မှာမြမအမှုပညာလက်ရာတစ်ခုဖြစ်တဲ့ခန်းနာလာတဲ့မြမရွှေကြည်ထိုးလက်ရာကိုချိတ်ဆွဲပြသခွင့်ရခဲ့တဲ့တဦးတည်းသောဆရာကြီးလည်းဖြစ်ပါတယ်။ဆရာကြီးစီရောက်တဲ့အချိန်မြမရိုးရာရင်ကျေးမှုတွေထုံမွှန်းနေတဲ့မြမမှုရိုးရာပကြီးကားချက်ကြီးတွေမြမရင်ကျေးမှုအမှုလက်ရာအသုံးဆောင်တွေကတကယ်စိတ်ဝင်စားစရာအပြည့်ပါပဲခင်ဗျာ။ပိုးပြီးစိတ်ဝင်စားဖို့ကောင်းတဲ့ဆရာကြီးရဲ့ဘဝအနုပညာသမိုင်းမှတ်တမ်းတွေနဲ့မျိုးဆက်သစ်တို့အပေါ်စေရနာစကားတွေကိုကြားရဖို့ပိုးပြီးစိတ်လှုပ်ရှားမိပါရခင်ဗျာကျွန်တော်က1945မှာစကိုင်းကျွန်တော်မန္လေးသူမန္လေးသားတွေအလုံးလို့လို့စကိုင်းဘက်ကိုစစ်ပြေးကြစစ်ပြေးကြတဲ့ကစစ်ဆောင်တဲ့မန္လေးသူမန္လေးသားတွေနဲ့အတူကျွန်တော်တို့မိဘမိသားစုလည်းပါတာပေါ့အဲမှာစစ်ဆောင်ရင်ဒုတိယကမ္ဘာစစ်ပြီးကနီး1945မှာကျွန်တော်မွေးရတယ်မွေးတော့လေကျွန်တော်မွေးပြီးတာတပြန်လေစစ်ကြီးကပြီးသွားတော့မန္လေးမြို့သူမြို့သားတွေကကျွန်တော်စကိုင်းကျောင်းကနေပြီးတော့မန္လေးဘက်ကိုကူးကြတာပေါ့အဲဒါကြောင့်ပြည်တော်ဝင်တချင်းတွေပါရဲ့အဲ့ဒီအချိန်မှာအဲ့ဒါတွေဖြစ်ကြတာပဲအဲတော့ဒီမြို့မတဲရလေချိုးသောပုဂ္ဂိုလ်ကြီးလေစကိုင်းကျောင်းမှာဟိုဟာစစ်ဆောင်ကြတာအဲဒါကြောင့်ဟိုစကချာနေနဲ့စစပြောမယ်ဆိုရင်မန္လေးမြို့သူမြို့သားတွေကစကိုင်းရဲ့ကျေးဇူးတွေအများကြီးရှိတော့စစ်ရဲ့အနေထားရောရှောင်ကွင်းပြီးတော့အတက်ပြေလို့ရတဲ့ကြောင့်စကိုင်းရဲ့တိုးကျုံအောင်ကြတောင်ရိုးတွေထဲမှာရှောင်ကွင်းနဲ့အသက်ရှင်ခဲ့ကြတဲ့အတွက်ဒါကြောင့်မန္လေးသူမန္လေးသားတွေကတစောင်းတိုင်းလာမှာတစောင်းမိုးလာမှာကထိန်ခင်းနေဆိုရင်ဟိုးရှေတော့မဟုတ်ဘူးအနည်း၄၅60ရအဲဒါစကိုင်းကြောင်ဝင်းဝန်တောင်ရိုးစာဖြင့်အိမ်မှာပဲတော်ခင်းကြတာများတယ်စကိုင်းရဲ့ကျေးဇူးကိုပြန်ဆက်တဲ့သဘောမျိုးပေါ့လေအဲ့တော့ဘာကြောင့်စီဝိုင်းလိုရတာလဲဆိုတော့ကျွန်တော်ရဲ့ဘူးဝေးပြီးရင်မိရာကြီးလက်တက်တီးကကျွန်တော်တို့ကအတီသားတွေပေါ့ကုံသေးတွေပွဲစားတွေအဲ့ဒီကနေဆင်းလာ generation ဆင်းလာဆိုတော့ငယ်စဉ်ကလေးကကျွန်တော်ကဈေးရောင်းဈေးဝယ်လက်ပွန်ဒရီဖြစ်နေ influence အဲ့ထဲမှာရနေပြီရနေတော့ကျွန်တော်ဒါဒီတီးတတ်တဲ့အွယ်ရောက်တဲ့အချိန်အစားပြီးတော့ကျွန်တော်မိဘမွေးတဲ့ညီကိုမောင်နှမ၉ယောက်ထဲမှာကျွန်တော်အကြီးဆုံးဖြစ်တော့ထုံးစံတိုင်းပေါ့ဗျအကိုကြီးအဖရာအလိုလိုဒါစင်းရသွင်းပြီးသားဖြစ်သွားတော့ပြီးတော့ကျွန်တော်အဖေတဲ့ရပုံမင်းရင်းရောက်တဲ့အချိန်နဲ့ကျွန်တော်လူဖြစ်လာတဲ့အချိန်နဲ့တိုက်ဆိုင်တော့ကျွန်တော်အဲ့မှာစီးပွားရေးမှာလည်းအမေနဲ့တူဆောင်ရွက်ရဖြစ်ပါတယ်အဲ့တော့ကျွန်တော်နေတဲ့နေတဲ့အိမ်ကလည်းဈေးကျိုနဲ့ကတ်နေတာဈေးကျိုဝေရန်ဆိုတဲ့နာမည်အတိုင်းပဲဈေးကျိုနဲ့ဝေရန်နဲ့ကတ်ရပြီအဲ့တော့ဒီကရတဲ့မှာမှကျွန်တော်ကဒူးကြပြည့်စင်ရကျွန်တော်ကဘာတွေဖြစ်လဲဆိုဒီအမှုပညာဒီမျိုးစေးကကိုကမဆိုင်ကျဲခင်ကိုကမဆိုင်ပြိုးခင်သူများတွေကဆိုင်ပြိုးသွားတာတွေကိုမြင်ခွင့်ရတဲ့ဟာကျွန်တော်အတွက်အဲ့ဒါဟိုဟာထူးခြားတဲ့အခွင့်အရေးတရားပေါ့လေအဲ့တော့ဈေးကျွေးဝေဒန်းဆိုတာတကယ်တမ်းအဖြစ်တော့တတိတွေနေကြတယ်လူကြီးတွေအများကြီးပေါ့လေနေကြပြီးတော့စီဝါရေးလို့တဲ့ရက်ွက်လေးတစ်ခုဖြစ်ပါတယ်။အဲ့ဒီရက်ွက်လေးထဲမှာမှထူးထူးခြားခြားဘာတွေပကြီနဲ့ပတ်သက်တဲ့လုပ်ငန်းတွေကအများကြီးဖြစ်လာတယ်။ဥပမာရင်ပုံနှိပ်ဆက်တွေအဲ့ချင်းကပုံနှိပ်ဆက်ကတွက်တဲ့ဆေးဘူးအောင်းတွေဘာတွေဆေးတွေကျွန်တော်တို့ရှောက်ရေးလို့ရတယ်။အဲကျွန်တော်ရဲ့အကိုတော်တဲ့ပေါ်လေအကိုဘုတ်သက်ကလည်းအဲ့မှာသူကပကြီရေးနေပြီ။အဲ့ဒါကလမ်းသုံးဆယ်မှာနေတာ။နော်လမ်း30နဲ့28လမ်း28လမ်းတာမီရောမှာသူ
ူလည်းကဘာကျော်ကြီးဆရာကြီးဦးဝင်းဖေကျွန်တော်ကဦးဝင်းဖေတဲ့ဘုရားနှစ်ဦးကြားမှာအလိုလိုကျွန်တော်ကသူတို့ရဲ့တေးဝင်းเนี่ยကျွန်တော်မှာအလိုလိုဝင်းเนี่ยရတယ်ကိုကျိုးသားရဲ့ပြင်တေးဝင်းဆိုရဟာရှိတဲ့အခါကျတော့ကိုပူရှေ့ရောက်တာပေါ့ရှေ့ရောက်လာတာဖြစ်တယ်ဆိုတော့ဒီမမြင်လိုက်ရတဲ့ကျေးဇူးတွေအများကြီးရှိတယ်နောက်ဒီရောက်ကတည်းကတံပြူစရာတွေရှိတယ်တံပြူတန်းစရာတွေရှိတယ်နောက်ဆိုင်းပုတ်ရေးတဲ့ဟာတွေရှိတယ်နောက်အကူဘောတဲ့ရဲ့ဘာကြီးတွေဦးလေးတော်တဲ့လူတွေကလည်းသူတို့ကဝင်းလိုက်မျိုးပုံအောင်စားတဲ့ဒီပိုစတာတွေအဲဒီပိုစတာဒီလက်နဲ့ရေးကြတာရေးဟာတွေပကြီးစရာတွေရဲ့နေ့စဉ်ရေးချယ်နေရတယ်ကျွန်တော်မြင်တွေ့နေရတယ်နောက်တစ်ခုကလည်းခုနကဒီဒီတံပြူတန်းလို့ဆိုပြီးဒီသူကဒီလူခုခေတ်လူပလတ်စတစ်တွေပါတွေကမပေါ်ဘူးရုံးတဲ့ plastic ကြားထဲမှာကျွန်တော်တံပြူတွေတုံးရတယ်။အဲတော့တံပြူကလည်းအဲ့ချိန်မှာအာဒီလူသုံးကုန်ပစ္စည်းကောင်းကောင်းဖြစ်နေရေပုံးနေရှိတယ်ဟုတ်လား။ဥပမာဟိုရုပ်စွာဆုံးတကြမ်းမှာရေပက်တဲ့တံပုံးလေးရေပကြီးရေးပြီးတော့ဟိုရေပက်တဲ့ပုံးလေးရှိတယ်။ဗျွတ်တွေပကြီးရေးရတယ်။နောက်တစ်ခါမောင်ရင်ဆိုင်နာဟာဆိုဒီကျွန်တော်တို့ကအဲ့တွေကဒီအာလူဒီကလီပြီးတော့ပဲတယ်နေလို့တာတွေပါလေမြင်မြင်ရတော့မြင်ရမြင်တော့နောက်ကြတော့ဒီလူကြီးတွေကလည်းကိုမိဘနဲ့ပတ်သက်ခင်တော့ကျွန်တော်အဲ့ထက်ဝင်လုတ်ခဲ့ရတာရှိရဘူးဝင်တော့အဲ့ဒီတွေ့ကြုံတွေကလည်းအများကြီးဟိုဟာဟိုတင်းစီပြီးသားလို့ဖြစ်သွားတော့ပေါ့အဲဒီနောက်တစ်ခုကဒီဟိုတန်တစ်တာခြေတော်ကလည်းတန်တစ်တာမောင်ရင်လောင်းတန်တစ်တာတွေဒီတိုင်းယူမှုဒီလို rainbow လို့ခြေထားတာတွေနောက်ပြီးတော့အဲ့လိုအင်္ဂလိပ်တွေပန်းလေးတွေပါလေးခြေထားတဲ့ဟာတွေဒါတွေကကျွန်တော်နေစတူကမြင်နေရတော့ရာဒီလိုက်ဖြစ်လာကတကြံကာလာခုနကတတင်းကျုံကလာတို့ဒီဆောင်တိုင်းကာလာကြတော့ပို့ပြောဒါတွေကလှုပ်လှုပ်ရှားရှိတဲ့အတိုင်းကျွန်တော်လည်းဒါလေးတွေကိုယ့်အတွက်ပဲအလိုလိုစုမိဆောင်ပြီးဖြစ်တာပေါ့အဲ့တော့ခုနကပြောတဲ့အတိုင်းပဲခုနကပကြီးဆရာကြီးနှစ်ယောက်ကကြားထဲမှာလည်းရှိတယ်အရာထဲမှာလည်းခုနကပြောပကြီးနဲ့ပတ်သက်တဲ့ပကြီးကိုအခြေပြုတဲ့လုပ်ငန်းတွေကလည်းအများကြီးရှိတယ်ဆိုတော့အားလုံးပေါင်းစပ်ပြီးတော့မတိမတာတိတိတာတာမတိမတာရင်ထဲကိုသူ့ဘာလို့လိုလိုကိန်းအောင်နေတယ်သူတော့ကျွန်တော်ရဲ့ main point က emphasize ကဘယ်မှာလို့ရဆိုစီးပွားရေးကိုလို့ရတယ်လုတ်ပစ်ဒီတစ်ဖက်ကခொနည်းရဟာတွေကလည်းအလိုလိုဒီတဲ့ကိုဟိုဒီ music တွေအလိုလိုဝင်လာတယ်ပေါ့ဗျာဒီကူးတာပေါ့အဲ့ဒါလေးတွေကတော့ငယ်စဉ်ကမတိမတာအခြေခံပေါ့ဒါပေမဲ့ပထမဆုံးအချိန်ရိုက်ခတ်သွားလိုက်တဲ့ဟာတော့ကျွန်တော်အဖိုးရှိကိုအဖိုးဘောတဲ့ကခဏခဏလာတယ်အဖိုးနဲ့ဖွားတယ်သူ့ချစ်တော့မုံမုပ်ပဲဟိုဒီပြေးတယ်တကယ်ကျကျွန်တော်ဟိုဟာမူလာရန်ကျောင်းသားဘွားမှာပဲရှိသေးတယ်အဲရောပေါ်ဦးပေါ်လေးမင်းတူကပကြီးရေးတယ်ပေါ့ကြီးကြီးရေးနေတာမင်းနေပါသူ့ပကြီးရေးပြလိုက်ဆိုပြီးတော့အဖိုးကသူ့ကိုပြောတော့ပြောတော့အဲဆင်းမင်းနဲ့မင်းဘယ်မှာပါရှိတော့ဘာမှမရှိဘူးလို့တိုးတော့လေကျောင်းရှင်ကဆေးတော့ရှိရ Reef Sea အေရွန် Reef Sea ဘူးလေးနဲ့ဆုတ်တန်းလေးတွေပါလေရှိရှိရရှိရငါချပေးဆိုပြီးတော့ချပေးလိုက်ပြီးတော့ပြောလျှောက်ကြည့်ဘာကြီးရမှမသိဘူးနောက်ကျကျွန်တော်အဟိုလေးရငါးရောင်းရောက်တဲ့အချိန်ဆိုတော့ကျွန်တော် Readers စာအုပ်လေးအေရွန်ကျွန်တော်တို့တဲ့ဖတ်စာပေါ့အဲ့ဒါကိုယူပြီးတော့သူ sketch ရေးလိုက်တယ်ရေးလိုက်တာလည်းဟိုခဲတာနဲ့ရေးဗာနဲ့ရေးဒီလိုရေးရကိုဟိုဒီ water color တွေကိုစုတ်တန်နဲ့ရေးနဲ့ဆုတ်ပြီးတော့အဲဒီစာအုပ်ကိုကြည့်ပြီးတူချုပ်ပြောရမယ်ဆိုရင်မျက်နှာဖိုးကနှစ်အုပ်ဖြစ်သွားလို့ဖြစ်သွားတယ်အဲ့ဒါပထမဆုံးကျွန်တော်ရင်ကိုရိုက်တဲ့ဒီပကြီးရဲ့အဝေးပြစ်ဒုံးမြမယ်ပြောရမှာမသိဘူးအဲ့ဒါမျိုးကျွန်တော်စိုက်ဝင်သွားတယ်စိုက်ဝင်သွားပြီးတကယ်လုံနေရတာတော့မလုံမဖြစ်တဲ့ဘဝရောက်နေတော့အဲ့တော့ကျွန်တော်စီဝါယူတကယ်လည်းပင်ပန်းလုခဲ့ပါတယ်ကိုစောနတ်အကောင်လို့သာတေးရမဲ့ဂိမ်းတွေကတုံးလေးချင်းတော့ကျွန်တော်လုခဲ့တာပါစီဝါရှာရင်တော့ဒီကျွန်တော်တို့စီဝါရှာတာပြောရင်တော့အဲ့ဒါအစာအုပ်ဖြစ်သွားမှာအဲ့တော့စီဝါရှာတာအဲ့ဒါကြောင့်ရှာရတယ်အမေမရှိတဲ့အခါအမေနဲ့ယုံနေအမေမရှိတဲ့အခါကျကျွန်တော်ထိတ်ကယုံရတာဖြစ်တယ်ဒါမဲ့အဲ့ဒါဒီကျွန်တော်ဘဝရဲ့ဒီဟိုဒီဟိုဘာလို့မိသားစုတစ်ခုလုံးရဲ့ဘဝကျွန်တော်ရဲ့ဘဝမှာဒီအခြေခံဥစ္စာတနာကိုစုဆောင်းမိရပါဒါမဲ့ဒါကိုကျွန်တော်ကနားလဲဒါဟိုသာဝရကိစ္စလားဇင်ကမကိစ္စလားဆိုတော့နားလဲတဲ့ခါကျတော့
ကျွန်တော်ကဒါကိုလုံးဝဟိုတစ်စိမ်းချုပ်ချိုးပြီးတော့ထားပြခဲ့တာထားလိုက်တဲ့အခါကျတော့အဲ့မှာတကဘာ risk လို့အဲ့ဆိုကျွန်တော်ဇနီးများမကြိုက်ဘူးပြောဇနီးများဆိုပတ်စံနဲ့ဝင်းနေတာကိုစွန့်ပြီးတော့ပကြီးဆရာလို့လို့ဘာလို့လုံးဝရှင်းဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့တော့ဖြစ်တော့ကျွန်တော်ဘယ်လောက်စီစွန့်လိုက်လဲဆိုတော့ကဲအာငါကတော့ဒီလုံးမလုံးနိုင်ဘူးသို့တော်လည်းညီးဆက်လုံးမယ်ဆိုရင်ညီးလို့ဆိုတော့တိုက်ရောတာရောလုပ်ငန်းရောအရင်ဒီရောဖောက်တဲ့ပင်တော့အကုန်လုံးတူပေးပြီကျွန်တော်တဘောကတေရောကပြောင်းဆိုတဲ့သဘောမျိုးကျွန်တော်တမီးလေးနဲ့ကျွန်တော်နဲ့ထွက်လာပြီးတော့ဒီနားမှာပဲငှားပြီးတော့ဒုတိယဘဝရွှေရိုးထိုးတာအဲ့တော့ရွှေရိုးထိုးတာနဲ့ခုနကဈေးကျုပ်ထဲမှာဆိုင်ဖွင့်တာနဲ့ဆိုဒီ pragmatic အရာဈေးကျုပ်ထဲမှာဆိုင်ဖွင့်တာအစည်းအဝါဖြစ်နေတာပေါ့ရွှေထိုးတာနှုတ်ကနတ်အောင်ပါလေမကျက်နိုင်သေးဘူးလို့တော်နေဒါပေမဲ့ကျွန်တော်ဘဝရဲ့ကန်စားတာအရာကျွန်တော်ရဲ့စူးစမ်းမှုရာလုံလောက်ဘူရိယာရာဒီဒီဟိုဟာပါရှစ်လမ်းယူဟောင်းနဲ့စင်ကထွင်ဆိုလို့ပေါ့လေကျွန်တော်အိုင်ဒီယာနဲ့လုပ်တဲ့ကရွှေရူကလည်းတခုံတို့လို့နာမည်ရတာနာမည်ရတာကျွန်တော်ပျော်တယ်ပေါ့ဗျာသို့တော့ကျွန်တော်ဆုံးလက်ခရရတွေအများကြီးရောမိသားစုရောတိုက်တာပါခုနော်ဒါပေမဲ့ဒီနေရာမှာဖျက်ပြောတာကျွန်တော်တမီးကြီးကကျွန်တော်ပြောရလေပြောနေတာသူပြောမှမဟုတ်တော့ရဲ့အဖေအဲ့လိုသူတမီးတို့အမေတို့ပြစ်ပြီးတော့အဖေကဒီပကြီးတို့ရွှေတို့လုလိုက်လို့အဖေဒီဘွားရောက်လာတာလေအမေကြီးစုတင်အောင်မှာဆိုပြောအဲ့ဒါလည်းစဉ်းစားတော့လေအဲ့ဒါလည်းဟုတ်တယ်လို့ဟာဟုတ်တော့ရဲ့သူကနေမထိုးရင်ကထွက်လာမှာမဟုတ်ထွက်လာလို့ဒီလို့လုတဲ့ဒီလို့လုလို့ဒီဘွားမှာအယောင်နေပြောင်းသွားတယ်လေအမေရောက်တယ်တပီးပြီးကျွန်တော်တို့ဟလာမိကိုရောင်အရင်ကနေအနူကနေရော very colorful တခုဘဝတခုအခြေပြုလိုက်တာဒါကတော့တိုးကျပေါ့ဗျာဖျက်ပြီးပြောလိုက်တာဒီရွှေရိုးလုံငန်းကအောင်မြင်တဲ့တော်တော်အခက်ကာလတွေပြောင်းလဲသွားတယ်ပြောင်းလဲသွားတဲ့အခါကျတော့ပကြီးကိုပြန်ပြီးတော့ငေ့ရပေါ့တော်တော်လေရွှေရိုးထိုးရဲဆိုတာလေပကြီးရေးနေတာပဲဒါမဲ့သူ channel ထဲမှာသူရေးရတာလေသူအပိုင်းထဲမှာသူရေးရတာပကြီးကတော့ကိုကြိုက်တာရေးလို့နေရေးမလားညာရေးမလားခုပေါ်တရားတော့စေကူးရတာရေးလို့ရတယ်။မရေးရင်လည်းနတ်ရေးမလားလူရေးမလားဟာလားတရားရေးမလားဆင်းရေးမလားကြားရေးမလားအကုန်ရတယ်။ရွှေတို့ကတော့လေပါနဲ့လို့ရတဲ့ကိစ္စတွေ။ကိုကရှေ့ရောက်လေးပြီးတဲ့သူတို့ကနောက်ကလှုပ်တယ်။ဆိုတော့အဲ့ရလေးတွေကကွာသွားတော့ပေါ့။တိုးတော့အခုနောက်ပိုင်းကျတော့ခေတ်ကာလရဲ့အပြောင်းလဲတွေလူတွေရဲ့ taste တွေရဲ့အပြောင်းလဲတွေကတော့ living style တွေအပြောင်းလဲတွေပုံမှန်မှုတည်ပြီးတော့ပကြီးကပြန်ပြီးတော့ reverse ပေါ့လေပကြီးခက်တစ်ခက်ကိုပြန်ရောက်တဲ့အချိန်မှာကျွန်တော်ပကြီးဟိုထဲထဲဝင်ရေးတဲ့ဟာနဲ့တိုးသွားတာဟုတ်တယ်လာခြင်းနီးလေးပေါ့မလာခြင်းခီးဝေးပါပဲအဲ့တော့လာခြင်းအနီးလေးဆိုတာတကယ်တမ်းကိုတားမှာခုနကပြောတဲ့ reference တွေလူတွေဆရာကြီးတွေဘာကြီးတွေရတယ်ကိုတဲ့ reference ပဲ။နော်စာအုပ်တွေလည်းရှိတယ်။စာအုပ်တွေပေးကြရင်မဖတ်ရင်အလက်ခါပဲ။ဟုတ်လား။နောက်တကလူကြီးတွေပြောတာတွေဆိုတာတွေကိုနားထောင်ခွင့်မရှိဘူး။လူကြီးတွေရဲ့အဆိုမင်းတွေကိုလည်းဒေတာမရှိခဲ့တဲ့ဟာဆိုရင်တော့ဒါတွေကချန့်ဆရာလူလွတ်သွားတော့။အော်ခုနကကျွန်တော်ပြောတဲ့ဆရာကြီးတွေဆိုတော့ကျွန်တော်နိုင်ငံမှာတော့သူကသူခါမှာတော့သူနေရာနဲ့သူအားလုံးက top တန်နေကြီးပဲလေအဲ့တော့သူတို့တွေကျွန်တော်ကံကောင်းမှုကအဲ့ဒါပဲအဲ့ဒါတွေနဲ့ကျွန်တော်ထိတိခွင့်ရခဲ့တယ်အဲနောက်ဒီဆရာကြီးတွေရဲ့တုံတင်ဆုံးမတာအေးကိုအမြဲတမ်းမှတ်သားတယ်နောက်စာပတ်တယ်အဲ့တော့တက်တူကြောင်းနေတော့စာကိုမဖောက်ဒီနုပညာလုပ်ငန်းတော့စာမဖောက်လို့ကောင်းအဲ့တော့ငါမဖောက်ခဲ့ရတယ်အခုမဖောက်ပါလားဆိုတာမျိုးတော့ပြန်ပြီးတော့စဉ်းစားပြည်တယ်အဲ့တော့တက်ကတော့စာဖတ်ဖို့ပါလုံအောင်လို့စာမအခုဒီနေ့ပေါ်နေပါခေါ်လို့မဲ့ဒီကိစ္စတွေပါရတယ်စာမပါပဲနဲ့မရဘူးလေဟုတ်တယ်မလားဒီစာဒီနုပညာမပြောနဲ့ခုနကပြောတက်နိုလော်ဂျီနဲ့ဆိုင်တဲ့ဟာစာဖားရစာမပါပဲသူရှေ့တက်လို့မရအောင်အဲ့တော့ခုနကနတ်နဲ့ပတ်သက်လို့ဆိုတော့နတ်ကစာဖတ်လေပူတိလေပူတိလေပူကျဲပြန်းလေပူကျဲပြန်းလေပူလိုက်ရလေပဲအဲလိုက်တာကတော့ဒေကာမတေရောအခုလဲလိုက်နေရတာပါကျွန်တော်စားတည်တော့38မိနစ်လောက်ပဲတည်တယ်။38မိနစ်ကနေဒီကအစာပိုင်းအပိုင်းလိုင်းလိုင်းနဲ့ဟာဒေဒီယနတ်တွေဆိုပေါ်လာပြန်။အာအဲ့ရနေပြီးတော့
လိုင်းလိုင်းနဲ့တခြားသောဒီတိုင်းသားတွေရဲ့နတ်တရားလည်းရှိလာပြန်အောင်အဲ့ရနေလုံရင်းလုံရင်းနဲ့ကဘာမှာရှိအချို့သောနိုင်ငံတွေရဲ့နတ်တရားကိုးကွယ်မှုတွေလည်းပေါ်လာပြန်အောင်ဆိုတော့အများကြီးတဖြည်းဖြည်းကိုဆွဲဆန်းဆွဲဆန်းတော့ရတယ်အဲ့တော့ကျွန်တော်တို့ကတူချို့ပြောရင်နောက်မှဒီကလေးတွေကအများကြီးလဲလက်ရတော့စူးစမ်းတော့အများကြီးစူးစမ်းကြပါကျွန်တော်အမြင်မှာတော့စာဘတ်တာနေတယ်လို့ပဲထင်တယ်စာဘတ်တာနေတော့သူအကြည့်မသိနိုင်ဘူးနောက်တစ်ခုကအဲစာအုပ်စာရန်စူးစမ်းမှုပေါ့စူးစမ်းမှုအားကောင်းမှုလည်းလိုတယ်စာစူးစမ်းမှုမရှိတော့မှအဲကိုလိုချင်တဲ့စာအုပ်ရှိရကိုသွားရမယ်ကိုဖတ်ရမယ်မှားမယ်ဆိုအဲ့ကြမှာရေးတဲ့အခါကျအမားကင်းစွာရေးနိုင်တာပေါ့အဲ့ကဘောလိုက်တာတော့ပညာရှာဩရီဩရဲချီပဲပညာရှာနေရမှာဒီပညာတွေကပညာရတွေကတော့ဒီပကြီးဆိုတာလဲလူရှိနေသူပကြီးရှိနေမှာဒါတော့သိကြတယ်နောင်မွေးတဲ့ကလေးတွေကလည်းပကြီးရတဲ့လူဟိုလာ ID ပညာရှင်ဖြစ်နေတဲ့လူရှိလို့ပကြီးဆရာဖြစ်နေတဲ့လူတွေပေါ်ရှိနေမှာပဲဒါကတော့ဒါ life long learning တခုတော့လိုတာပေါ့လေဒါကောင်းတဲ့လက္ခဏာလဲဟုတ်ပါခုနကလည်းအတတ်ပညာတရားကိုဒီထဲထဲဝင်ဝင်နဲ့ဒီဇိုင်းမှမှလုံနိုင်တဲ့နည်းဟာဆိုရင်တော့ပို့ပြီးတော့လူကြောက်ရဲ့အောင်မြင်မှုနော်လူတယောက်ရဲ့ဒီနိုင်ငံမှာထားရှိသင့်ရှိတတ်တဲ့ယဉ်ကျေးမှု concept တွေပါတွေပို့ပြီးတော့ထရောက်တာပေါ့ဟိုဒုံမို့ရင်ပေါ်အပေါ်ရန်လေးပဲရှက်ပြီးတော့တွားပြီးပေါ်ရန်လေးပဲရှက်ရေးလို့ရှင်တော့အပေါ်ရန်လေးပဲပြီးသွားမှာပဲဆိုတော့ဒီအနုပညာရွှေရုပညာတွေပါတွေကလည်းဒီကျွန်တော်ပန်းဆိုင်မျိုးပညာတွေထဲမှာဆိုတချို့ပညာတွေလည်းတင်ကောလောက်ဖြစ်သွားပြီလုံးဝပြောင်းမသွားသေးတာတိမ်ကောသလောက်ဖြစ်သွားတယ်။ကျချို့ရတွေကပြန်ပြီးတော့ကြာသွားတယ်။ဒီကြာသွားအကြောင်းရင်းတွေကမျိုးမျိုးပါပဲပေါ့လေရှိ။သို့တော့ရွှေရိုးတခါမေဦးရွှေရိုးပညာရကအခုချိန်ဆိုလို့ရှိရင်ပေါ့လေနိုင်ငံတကာရဲ့ဒီဧည့်သည်တွေမရှိဘူးတော့ပျောက်ွယ်သွားလာနိုင်သလားလို့ကျွန်တော်မေးခွန်းမေးဘူးတယ်ပြီရှိ။ဆိုတော့ကျွန်တော်ကရွှေရိုးပညာကတော့ခင်ဗျာဗုဒ္ဓဘာသာမြန်မာရှိနေသူတွေမပျောက်ဘူး။ဘာဖြစ်လို့လဲဆိုတော့ဗုဒ္ဓဘာသာမြန်မာဖြစ်နေတဲ့အတွက်သူကရွှေရိုးပညာရကအဲ့ဒီမှာပါနေတယ်။အာတိဒ္ဓသာမင်းသားပဲပြောပြောရာဟုလာပဲဆိုဆိုဘာပဲပြောပြောတုတ်တော်နာမင်းကြီးပဲပြောပြောဒီဟာတွေကနောင်ဝန်သားတွေသို့မဟုတ်ဒီဘုန်းတော်ကြီးကျောင်းနဲ့ပတ်သက်တဲ့ဘုန်းတော်ကြီးတုံးပစ္စည်းတွေဟလာဒီနတ်မှုနိုင်ရာပစ္စည်းတွေနောက်တတိတကြော်ကြီးရဲ့ပစ္စည်းတွေဝန်ကြီးမှုမှားရဲ့ပစ္စည်းတွေပြေခဏထားလိုက်အောင်ဒီဗမာဖြစ်ရင်လူကြတာပဲတန်းကြတာပဲလူကြတယ်တန်းကြတယ်ဆိုရင်ဟလာယောက်ျားလေးကရှင်လောင်းမိန်းကလေးကဟလာနားဖောက်တယ်ဆိုရင်
ဒီဝစားတွေကအဲ့အချိန်မှာဒါပဲဝတ်မှရဒီမြန်တော့ဟုတ်လို့မရစကားနဲ့ဟိုရှင်လောင်းလှဲ့လို့လည်းမဖြစ်ဘူးလေအဲ့တော့ဒီပညာရတဲ့ဒီဗုဒ္ဓဘာသာကျောင်းဒီမြန်မာနိုင်ငံရဲ့ဗုဒ္ဓဘာသာကိုယ်ဝယ်မှုနဲ့ဆိုင်သလောက်ဒါလည်းသူကအများအားရှိနေမှာဖြစ်တဲ့ရွှေတို့ကတော့ဘယ်လိုပဲပြောပြောပကြီးကားတွေမထိုးနိုင်ဘူးပြောထိုးနိုင်တယ်ပြောပြောခုနကပြောတဲ့ဝစားဆင်မှုတွေကတော့ရွှေတို့ကရှိနေပါပဲအနုပညာဆိုတဲ့ဟာဒီနိုင်ငံတကာနိုင်ငံရဲ့ဟိုရေးချိန်မဲ့တည်းကုလသမဂ္ဂမှာနိုင်ငံတကာသူဆိုင်ရာဆိုင်ရာနိုင်ငံသူတို့ရဲ့ကြိုးစားရင်ကျေးမှုတော်လည်းကောင်းအနည်းရင်ကျေးမှုတော်လည်းကောင်းသူကုလသမဂ္ဂဘူးလက်ဆောင်ပေးကြတယ်ဟိုကခွင့်ပြုတဲ့နှစ်တင်မှာပေါ့လေပေးကြတဲ့အခါကျအကုန်လုံးဆိုင်ရာဆိုင်ရဲ့အနုပညာဒီပဲ subject တွေကိုပဲစဉ်းစားပြီးပို့ကြတယ်ဒီ90မှာကျွန်တော်နိုင်ငံနေပြီးတော့ကမ္ဘာကုလသမဂ္ဂကိုလက်ဆောင်ပေးခွင့်ရတဲ့ခါကျအဲ့အချိန်အဲ့ကာလလူကြီးကကျွန်တော်နိုင်ငံမှာဆိုပို့စရာအများကြီးပဲလေရွှန်းတယ်တွေဆိုရွှေပင်းကြတွေပို့မလားငွေတယ်ဆိုရင်ငွေဆုံးပို့မလားငွေဗလာကြီးတွေပို့မလားအများကြီးရှိလာပဲနောက်တစ်ခါကမ္ဘာရဲ့အရှားဆုံးကျွန်းတက်နဲ့လှုပ်ထားတဲ့ပပူတွေအများကြီးရှိလာပဲဒါပေမဲ့အဲ့အချိန်မှာလည်းရွှေရိုးဆိုတော့ဟာလေတကွာလုံးကဟိုအကုန်လုံးဒီတည်သွားကြတယ်အကုန်လုံးအဟောင်းရောအသေးရောဖန်တီးထားတဲ့ဟာတွေရောအကုန်လုံးယူကြဘာကြောင့်ကြိုက်ကြလဲဆိုတော့ရွှေရိုးကဘာလို့အတားလဲလို့ဆိုတော့ယွန်းအုပ်ကြီးပို့မယ်ဆိုရင်သူ့ရဲ့အတိုင်းအတာမရှိလိုက်ဒီပို့ပြုတ်ဘာလို့ဟာရခက်ဟောမခက်တော့မှကုန်ကြစိတ်တွေများမယ်လူကြီးတွေကရွှေရိုးဆိုတာစဉ်းစားလိုက်တယ်စဉ်းစားလိုက်တဲ့အခါမှာအဲ့ရွှေရိုးကလည်းအချိန်မှတအားကိုဟိုခေထားနေတဲ့အချိန်ပေါ့ပြင်းရင်းပြပါခေထားနေတဲ့ရွှေရိုးကိုစဉ်းစားလိုက်တဲ့အခါမှာခုနှစ်တော့ကကျွန်တော်ပြောခဲ့တဲ့အဲဆရာကြီးတွေကဆရာမကြီးကရွှေရိုးဆိုတော့မန္တလေးမှာမောင်စိမင်းရှိတယ်ဒီကလေးကစူးစမ်းတယ်ဘာညာဆိုတော့ကျွန်တော်တာဝန်တရရလိုက်တယ်ပေါ့ဗျာလုတ်ခွင့်ရလိုက်တာပေါ့ကျွန်တော်ကအဲ့ဒါကိုကျွန်တော်စူးစမ်းတယ်အဲ့တော့အဲ့ UN ကိုပို့လိုက်ရဲ့ကာကြကြီးရဲ့ဒီဇိုင်းနေရဆရာယူအလွန်ကျော်တို့ဆရာယူဝေမြင့်တို့ရေးပေးတယ်ရေးပေးတော့သူတို့ကတော့ဒီဒီဇိုင်းသဘောမျိုးရေးပေးတဲ့အခါကျတော့ကျွန်တော်ရွှေတို့မှာပြန်ထိုးရင်ဖြစ်ရမယ့်အနေအထားလေးတွေကျွန်တော်ပြန်ပြင်တယ်ပြန်ပြင်တော့အနေအထားလေးပေါ့အထားတို့တွေဘာလို့လုပ်ပြီးတော့တိုးတိုးလို့ပြောရင်ရွှေတို့ကချက်ကိုပြီးမြောက်သွားတယ်ဆက်ကွန်နဘီခွန်နဘီရှိအကြီးပဲဒါပေမဲ့အဲရွှေတို့ကခုနကကျွန်တော်ပြောဆက်ကွန်နဘီခွန်နဘီဆိုပြီးသူကခေါ်လိုက်တော့ညအိတ်တော့ကစောင်းဖြန်းလိုက်တော့ကျွန်တော်နဲ့ပြီးပဲလေမနေ့အဲ့တော့ခေါ်လိုက်တော့ခေါင်းမောတင်တယ်ပဲအဲ့ဒီအခွင့်လာရွှေတို့ကတာယူပူဆောင်နေမှာသူကအများကြီးတက်တာတော့ဒါတော့လည်းဘာပြောပြောအဲ့ဒီဟာကြီးလှုပ်လိုက်တဲ့ခါကျတော့ UN ကိုရောက်တဲ့အချိန်မှာဒါယူဘူးကမှလက်မကြည့်ဘူးတက်မကြည့်ဆိုအဲ့ချိန်မှာလည်းကမ္ဘာနိုင်ငံတည်တည်ရဲ့စီအေးစီရီလူမှုရေးရာတွေပါတယ်ဘုံကအဲ့မှာလာပြီးတော့စုံပြီးတော့မှုပွေလီရိုက်နေတဲ့အချိန်ပေါ့ကျွန်တော်တို့အလှည့်ကိုမရောက်အဲကျွန်တော်အလှည့်ကိုရောက်တဲ့အခါကျတော့ယူရန်လူကြီးအဲ့ကြဆင်းကြည့်ဆင်းကြည့်တော့မှအဲ့ဟာကြီးကိုထမ်းလိုက်တော့ဟာရဲ့ဟိုဆိုတော့ Oh my god ဒီပါပြီးဖြစ်ပြီးတော့အပေါ်ကဆင်းခဲ့ဆင်းခဲ့အကြီးအောက်ကိုဆင်းချလာဆင်းအဲ့ထဲမှာကျွန်တော်ကတကယ်မြန်မာတွင်းတွက်ပစ္စည်းစစ်တွေထည့်ထားတာသူတို့ကတော့မပြောဘူးပလဲဆိုပလဲစစ်ပေါ့နီလာဆိုနီလာပေါ့ဗရမယာဆိုဗရမယာပေါ့အဲ့ထဲမှာထည့်ထားတာဒါကြီးကိုမြင်လိုက်တော့မှအမှုပညာတစ်ခုရဲ့ power ပေါ့inner power ဘလောက်ရှိရဆိုတာအဲ့ကြမှာအဲ့ဒါသူလက်ခံချက်ချင်းကိုဒါကြီးကိုလက်ခံပွဲလုပ်တရားဓမ္မလည်းဆက်ဆက်လည်းပါတော့ဘူးပကြီးကတော့မွေးတွေကကျွန်တော်မှလည်းအဲ့တော့ပြောကျွန်တော်ကအရင်ဘဝကလည်းပကြီးစရာလားမသိဘူးလို့ပြောတယ်ဒီမှာအမှတ်ကြီးကအနီရောင်ကြီးပါလာတယ်အဲ့တော့ကျွန်တော်မွေးတွေကအရောင်နဲ့မွေးလာတာဖြစ်တော့တေတော့လည်းဒီအရောင်နဲ့ပဲကျွန်တော်အဲတေသွားမှာပဲလို့သို့တော်လည်းတရားတော်ရောဘယ်ဟာမှအမြင်မရှိဘူးဒုမလည်းအမြင်မရှိဘူးအလားမိပါတွေလည်းတွင်လို့တော့မှာပဲမော်ဒမသားချင်းလည်းကိုယ်အမြဲမရှိနိုင်ဘူးဒါပေမဲ့ကျွန်တော်နားမှာအမြဲရှိတဲ့လူနဲ့ကျွန်တော်ဒီဘဝတစ်ခုဟိုဒီအဆုံးသတ်တဲ့ခါမှာကျွန်တော်နားမှာအမြဲရှိတဲ့လူအမြဲရှိမဲ့လူဆိုတာလည်းသူပါပဲသူဆိုတာလည်းဒီပကြီးနဲ့ကျွန်တော်နားမှာအမြဲကျွန်တော်နောက်ဆုံးထွက်တဲ့အထိကျွန်တော်နားမှာအမြဲရှိမဲ့သူကတော့ပကြီးပါဆိုအဲ့လိုကျွန်တော်ပြောခဲ့တာ